초가도아래 타이난간 마하차인가 세기 바마베 브리다냐 알롱메 밍라바တချင်ကမင်္ဂလာစကားပြောတန်နေနဲ့စွညံပွဲလော့ရိုင်နီးပြီးအသေးစားမြန်မာပြည်တို့တောင်တင်စားခဲ့ကြတဲ့ထိုင်းနိုင်ငံမဟာချိုင်စေးကြီးဟာဒီနေ့မှာတော့ဘာကြောင့်များဒီလောက်တောင်ခြောက်ကပ်သွားရတာလဲအရင်ကဆိုခြေချစရာနေရာမရှိအောင်စီကားခဲ့တဲ့ဒီနေရာမှာအခုဆိုရင်လူသူကင်းမဲ့ပြီးခြောက်ကပ်နေတဲ့မြင်ကွင်းတွေကတကယ်ကိုစိတ်မကောင်းစရာဖြစ်နေပါတယ်ဒီလိုဖြစ်သွားရတဲ့နောက်ွယ်မှာတော့ထိုင်းနုခမ်းမွေးလိုလူတီးများတဲ့ထိုင်းမျိုးချစ်အစွန်းရောက်တွေရဲ့တင်းကျပ်လွန်းတဲ့စစ်ဆေးမှုတွေနဲ့ဖမ်းဆီးမှုတွေကအဓိကအကြောင်းရင်းဖြစ်နေပါတယ်မြန်မာလူသမားတွေပေါ်ပြစ်မှတ်ထားပြီးနေတော့ညပါစစ်ဆေးတာတွေလမ်းသွားလမ်းလာတွေကိုရည်ရွယ်ချက်ရှိရှိတားဆီးစစ်ဆေးတာတွေကမဟာချိုင်မှာရှိတဲ့ကျွန်တော်တို့မြန်မာလူမျိုးတွေကိုအပြင်တောင်မထွက်ရဲလောက်အောင်ကြောက်လန့်သွားစီခဲ့တာပါဒါဟာရိုးရိုးတန်းတန်းဥပဒေအစစ်ဆေးတာထက်ပိုပြီးတော့ဖိနှိမ်မှုတွေအနိုင်ကျင့်မှုတွေစီကိုဥတီလာနေတာကိုတွေ့ရပါတယ်ကိုယ်နိုင်ငံမှာအခြေအနေမျိုးစုံကြောင့်အစင်မပြေလို့တစ်ဖက်နိုင်ငံမှာလာရောက်ရုန်းကန်နေရတဲ့မြန်မာအလုပ်သမားတွေပေါ်အခွင့်အရေးချိုးဖောက်တာတွေမလိုလားအပ်တဲ့ဖိအားပေးမှုတွေကနှိမ့်စင်တဲ့အမျှပိုပြီးများပြားလာနေပါတယ်အလုပ်သမားတွေတင်မကတဲ့မြန်မာလူမျိုးတွေဖွင့်ထားတဲ့ဆိုင်တွေကိုပါပိတ်ခိုင်းတာဖယ်ရှားခိုင်းတာတွေကြောင့်မဟာချိုင်ရဲ့စီးပွားရေးဟာလည်းတဖြည်းဖြည်းနဲ့ရပ်တန့်လူနေပါထက်နေပါပြီဈေးဆိုင်တန်းတွေမှာအရင်လိုမြန်မာစကားပြောတန်းတွေမကြားရတော့သလိုထိုင်းဆိုင်ရှင်ကိုယ်တိုင်လည်းဖောက်တယ်မရှိတော့လို့ဆိုင်ပိတ်ထားရတဲ့အထိဖြစ်လာပါတယ်ဒါဟာမြန်မာလူသမားတွေမရှိရင်ထိုင်းနိုင်ငံရဲ့အခြေခံစီးပွားရေးရန်ထရာကြီးတစ်ခုလုံးမလောက်ထိခိုက်သွားနိုင်မလဲဆိုတာကိုဒီ6ကနေ့တဲ့ဈေးကြီးကသက်သေကြနေသလိုပါပဲအနိုင်ကျင့်မှုတွေနဲ့ဖိနှိမ်မှုတွေကြားမှာကျွန်တော်တို့မြန်မာတွေဟာကိုယ့်ရဲ့ရပိုင်ခွင့်တွေနဲ့အခွင့်အရေးတွေကိုပိုပြီးတည်စီနားလည်ထားဖို့လိုအပ်လာပါတယ်အခုလိုအခက်အခဲတွေကြုံတွေ့ရတဲ့မဟာချိုင်ကမြန်မာအလုပ်သမားတွေအတွက်တူးနဲ့တူးဖေးမားကူညီကြဖို့နဲ့စီစီလုံးလုံးရှိကြဖို့ကအခုချိန်မှာအရေးကြီးဆုံးပါပဲဘလောက်ပဲဖိနှိမ်မှုတွေရှိနေပါစေကိုယ့်ရဲ့လုပ်အားနဲ့ရိုးရိုးသားသားလုပ်ကိုင်စားတောင်းနေကြတဲ့ကျွန်တော်တို့လူမျိုးတွေရဲ့ကြံ့ခံနိုင်ရည်ကတော့အမြဲတမ်းရှိနေဦးမှာဖြစ်ပါတယ်ဒီလိုအခြေအနေတွေအညာဆုံးပြည်လဲသွားဖို့နဲ့လူသားချင်းစာနာထောက်ထားတဲ့ဆက်ဆံမှုမျိုးရရှိဖို့ကတော့လူတိုင်းမျှော်လင့်နေကြတဲ့အရာဖြစ်နေပါတယ်ခင်ဗျာ